အခုလိုစိုးရင်ရတဲ့ကျမ်းမာရေးအခြေအနေကြောင့်ဘန်ကောက်မှာအရေးပေါ်ခွဲစိတ်ကုသမှုခံယူခဲ့ရတဲ့ပြည်သူထိုင်းနိုင်ငံဘန်ကောက်မှာမျက်လုံးကုသခွဲစိတ်မှုကိုရုတ်တရက်ခံယူလိုက်ရတဲ့ပြည်သူရဲ့ပုံရိပ်တွေကတော့ပြန်လှန်လာခဲ့တာကြောင့်ပြည်သူတွေကပြည်သူရဲ့ကျမ်းမာရေးအတွက်စိတ်ပူနေကြတာအမှန်ပါပဲရှင်။မျက်လုံးကရုတ်တရက်အရေးပေါ်ခွဲစိတ်ကုသလိုက်ရတာလို့လည်းသိရပါတယ်။မြန်မာနိုင်ငံမှာတော့မဟုတ်ပဲဘန်ကောက်အထိတွားရောက်ကုသမှုခံယူခဲ့ရတာကြောင့်ပြည်သူရဲ့မျက်လုံးအတွက်လည်းပြည်သူတွေကအယံကိုစိုးရင်ပူပန်ခဲ့ကြရပါတယ်။အနုပညာလောကမှာစိတ်သဘောထားအပြည့်အဝဆုံးဇနီးမောင်နှံအဖြစ်သတ်မှတ်ခံထားရတဲ့ဦးတီနဲ့ဦးဝဲတို့ကတော့ပြည်သူတွေရဲ့ချစ်ချင်းမြတ်တာတွေကိုလည်းပိုင်ဆိုင်ထားကြတဲ့သူတွေပါနော်။ဒါကြောင့်လည်းအခုလိုမျိုးစေကူသားမှုခံယူနေရတဲ့ပုံရိပ်တွေဆိုရှယ်မီဒီယာမှာထွက်ပေါ်လာတဲ့အချိန်မှာတော့ဦးတီတယောက်ကျမ်းမာရေးအဆင်ပြေရလားဘလို့ဖြစ်တာလဲဘာပဲဖြစ်ဖြစ်အမြန်ဒီကကျမ်းမာစေဖို့အတွက်ပြည်သူတွေကဆူတောင်းပေးနေကြတာပဲဖြစ်ပါတယ်။ပြည်သူတွေကတော့သူတို့ရဲ့အချစ်တော်မင်းသားပြည်သူကိုဒီလိုမျက်လုံးခွဲစိတ်ကူးသားမှုခံယူခဲ့ရတဲ့ပုံရိပ်တွေကိုတွေးလိုက်ရတဲ့အချိန်မှာတော့တော်တော်လေးကိုစိတ်မကောင်းဖြစ်ခဲ့ကြတဲ့အထိပါပဲ။ပြည်သူနဲ့အင်ရာကျော်စင်ဆိုတာကအနုပညာအလုပ်တွေရနာထားတာကနှစ်ချီကြာမြင့်နေပြီဖြစ်ပေမဲ့ပြည်သူအပိမှုရော့မသွားတဲ့အနုပညာရှင်ကြီးတွေပါနော်။သူတို့နှစ်ဦးရဲ့တယောက်ဆောင်စွမ်းရည်တွေကထိတ်တန်းအဆင့်ရှိတာကြောင့်လည်းဘယ်ချိန်မှပြန်လာပြည်သူတွေကတော့အားပေးကြမယ်ဆိုတာကတော့အမှန်ပါပဲရှင်။ရုပ်ရှင်ဇာတ်ကားကြီးတွေဘက်မှာရိုက်ကူးမှုနားထားတယ်ဆိုပေမဲ့ကြော်ညာတွေကိုတော့ဇနီးမောင်နှံနှစ်ယောက်လုံးကလက်ခံရိုက်ကူးပေးနေတာတွေတော့ရှိပါတယ်။မြန်မာပြည်ရဲ့ထိတ်တန်းလုပ်ငန်းတွေရဲ့ကြော်ညာတွေကိုလက်ခံရိုက်ကူးပေးရင်းနဲ့ပြည်သူတွေနဲ့ထိတွေ့မှုတော့ရှိနေပါတယ်။မကြာသေးခင်အချိန်ကာလတုန်းကတော့ကလော့ဘက်မှာသိန်းသောင်းချီတန်းခြံခွက်ကြီးကိုအပန်းဖြေနားယူဖို့အတွက်တည်တံ့ဝယ်ယူလိုက်တဲ့ဆိုတဲ့သတင်းတွေကလည်းပေါ်ထွက်လာခဲ့သေးပါတယ်။ဒါကြောင့်မို့ပြည်သူတို့ဇနီးမောင်နှံကတော့အနုပညာအလုပ်တွေမလုပ်တော့သည့်တိုင်အောင်ချမ်းသာကြွယ်ဝမှုတွေကတော့ရက်တက်မသွားပါဘူးရှင်။ဘာလို့လဲဆိုတော့ဇနီးမောင်နှံနှစ်ယောက်စလုံးကအနုပညာမှာတာမကစီးပွားရေးဘက်မှာလည်းအမျှော်မြင်ရှိရင်းနှီးမြှုပ်နှံခဲ့ကြသူတွေဖြစ်လို့ပါပဲ။အရင်အချိန်တွေကမြန်မာပြည်ရဲ့ထိပ်တန်းစီးပွားရေးလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံခဲ့ကြတာကြောင့်လည်းအခုချိန်မှာတော့အနုပညာလုပ်ငန်းတွေရန်နာတဲ့တိုင်အောင်အေးဆေးစွာနေထိုင်နိုင်ကြတာပဲဖြစ်ပါတယ်။ဇနီးမောင်နှံနှစ်ယောက်စလုံးကအနုပညာအလုပ်တွေလုပ်တော့လည်းအတူတူရန်နာတော့လည်းအတူတူဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်တကယ့်ကိုရှေ့သွားနောက်လိုက်ညီကြတဲ့ဇနီးမောင်နှံမှာနော်။အခုလည်းထိုင်းနိုင်ငံဘန်ကောက်မှာပြည်သူကမျက်လုံးနဲ့ပတ်သက်ပြီးတော့ရုတ်တရက်ခွဲစိတ်ကူးသားမှုခံယူနေရပါတယ်။အဲ့ဒီအချိန်မှာဇနီးဖြစ်သူအင်ဒရာကျော်စင်ကလည်းတပွားမခွာလိုက်ပါဆောက်ရှောက်ပေးနေတာကိုတွေ့ရပါတယ်။ဘန်ကောက်မှာရှိတဲ့နာမည်ကြီးစင်ရုံတစ်ခုမှာခွဲစိတ်ကူးသားမှုခံယူခဲ့ရတာဖြစ်ပြီးတော့အခုတော့အဲ့ဒီမျက်လုံးခွဲစိတ်မှုကအောင်မြင်တယ်လို့လည်းသိရပါတယ်။ပြည်သူကမျက်လုံးနဲ့ပတ်သက်ပြီးဖြစ်တာကြောင့်လည်းတော်တော်လေးကိုဂရုစိုက်ရမယ့်အနေအထားပါရှင်။စေယုံမှာကုသခံယူနေရတဲ့ပြည်သူကအခုတော့တက်တာလာပြီးဖြစ်တယ်လို့လည်းသတင်းတွေရသိရပါတယ်။ပြည်သူကုသမှုခံယူခဲ့ရတဲ့ DRSC ဆိုတာကဘန်ကောက်မှာနာမည်ကြီးတဲ့စီကံတစ်ခုဖြစ်ပြီးတော့မျက်လုံးနဲ့ပတ်သက်တဲ့ယောဂဝေဒနာတွေကိုရှာဖွေကုသစစ်ဆေးပေးတဲ့အဆင့်မြင့်စီကံတစ်ခုဖြစ်တယ်လို့လည်းသိရပါတယ်။အခုလည်းမတော်တဆမှုကြောင့်ပြည်သူရဲ့မျက်လုံးကိုအောင်မြင်စွာခွဲစိတ်ကုသပေးခဲ့တာပဲဖြစ်ပါတယ်။ဒီလိုခွဲစိတ်ကုသမှုခံယူနေချိန်မှာဘေးနားမှာအမျက်ရှိနေပေးတဲ့အင်ဒရာဂျိုစင်ကလည်းတကယ်ကိုဇနီးကောင်းအဖို့မကောင်းတယောက်ပါပဲနော်။အခုလိုမျိုးမျက်လုံးခွဲစိတ်ကုသမှုအောင်မြင်နေဆိုတဲ့သတင်းကြောင့်ပြည်သူတွေကတော့စိတ်အေးသွားရပါပြီ။ပြည်သူတွေကတော့ပြည်သူနဲ့အင်ဒရာဂျိုစင်တို့ရဲ့တရုပ်ဆောင်ချက်တွေကိုအရင်လိုမျိုးဖန်သားပြင်ထက်မှမြင်တွေ့ခြင်းနေကြသေးတာပဲဖြစ်ပါတယ်။ဒါကြောင့်သူတို့နှစ်ဦးခမ်းပတ်ပြန်လာရင်ပြည်သက်ကြီးတို့ကအရင်လိုအားပေးကြမှာပါလားလက်တလောမျိုးလုံးခွဲစိတ်ကူးတောင်းမှုကိုရုတ်တရက်ခံယူလိုက်ရတဲ့ပြည်သူအတွက်လည်းအားပေးစကားလေးတွေကိုပြောသွားပေးခဲ့ကြပါအောင်ရှင်